အဘယ်ရတာဖျားဟာမြင်းကဘာရွာရဲ့တောင်ဘက်မှာတည်ရှိပါတယ်။ကျန်စစ်သားဟာစောလူမင်းရဲ့ရံကိုတင်းချောင်ထွက်ပြေးရစဉ်မှာအဘယ်ရတနာကတိတိစိတ်လာရောက်တွေ့ဆုံပြီးစားကောင်းတောက်ဖွဲ့တွေပေးပို့လေရှိပါတယ်။နောက်ကျန်စစ်သားမင်းဘရင်ဖြစ်လာတဲ့အခါမှာတော့တိတိစိတ်တွေ့ဆုံခဲ့ကြဘူးရနေရာမှာကျန်စစ်သားမင်းနဲ့အဘယ်ရတနာမိဖုရားတို့ကဂူဖုရားတဆူတီထားကိုးကွယ်ခဲ့တာဖြစ်တယ်လို့လေ့လာသိရှိရပါတယ်။အဘယ်ရတနာဂူဖုရားအတွင်းမှာတော့နိုင်ရန်စေးပကြီးတွေရေးဆွဲထားတာမို့လိလာမှတ်သားပေါ်ရကောင်းလာပါလေ။နိုင်ရန်စေးပကြီးတွေကိုလည်းရှေးဟောင်းမွန်ပါတာနဲ့ကပီးစာရေးထိုးထားတာကိုလည်းလိလာမြင်တွေ့နိုင်ကြမှာဖြစ်ပါတယ်။